အားလုံးမင်္ဂလာပါဒီဗီဒီယိုမှာဆိုရင်ကျွန်တော်မင်္ဂလာဖိတ်စာကိုဘယ်လိုလုပ်မလဲဆိုတာကိုပြောပြတော့မှာဖြစ်ပါတယ်အခုအကားဆိုပန်းစာကိုပြထားတာဖြစ်ပါတယ်ပြီးတော့ဒီမှာဆိုရင်ချင်းစာအင်္ဂလိပ်စာကိုပြထားတာဖြစ်ပါတယ်ကျွန်တော်လုပ်ပြီးသွားရဲ့မင်္ဂလာဖိတ်စာပါဒီမှာဆိုရင်မြန်မာစာနဲ့ရေးထားတဲ့ဖိတ်စာပါemail account လို့ပါတယ်ဒီ URL ကိုဗီဒီယိုရဲ့အောက်မှာကျွန်တော်ဖော်ပြထားတာဖြစ်ပါတယ်သမီးနာချင်းကြည့်အောင်ကျွန်တော်အတက်တကူလုံးမယ်ဆိုရင်ဒီမှာစနေရမှာ wedding invitation ရွေးမယ်ဒီတရဖို့တစ်စိကိုတောင်းမယ်ဆိုရင်ပိုက်ဆံကုန်မှာဖြစ်ပါတယ်အဲ့မှာကျွန်တော်တို့ပိုက်ဆံမကုန်မျိုးစာကိုရွေးမယ်ဒီတကူရွေးမယ်ပြီးတော့တက်တခုဆောင်မှာဖြစ်တော့ကြောက် start new file ကိုရွေးမယ်ဒီမှာသူက new tab နဲ့ new file ကိုဖွင့်ထားပြီးတာဖြစ်ပါတယ်စာသားတွေကိုကျွန်တော်တို့စိတ်တလို့ပြောင်းလို့ရပါတယ်စာသားကိုကျွန်တော်တို့ design ပြောင်းမယ်ဆိုရင်စာသားကိုကျွန်တော်တို့အရွယ်စာပြောင်းမယ်ပြီးတော့ design ပြောင်းမယ်font style တွေလည်းပြောင်းလို့ရပါတယ်ပုံမှာဒီတရဖို့တစ်စိရောမရွေးပါနဲ့ပိုက်စာကုန်မှာမဟုတ်လို့ပါဘလူးပြောင်းမယ် size ပြောင်းမယ် design ပြောင်းမယ်fake color ဆိုတာကအထဲမှာခြယ်တဲ့ color ဖြစ်ပါတယ် U library တဲ့တရားကြတော့ပိုက်ဆံခုံတဲ့ဥစ္စာဖြစ်ပါတယ်ခါရွေးမယ်မို့ခါလာမှာခါလာအများကြီးရွေးလို့ရပါတယ်online ကျတော့ပင်ပိုင်းခါလာရောင်ဖြစ်ပါတယ်စာသားရဲ့ပင်ပိုင်းခါလာရောင်ဖြစ်ပါတယ်ခါလာရောင်ရဲ့အထူတွေကိုကြိုက်သလိုရွေးလို့ရပါတယ်text effect ကိုကျွန်တော်တို့ AI ကိုအကူအညီတောင်းပြီးမှပြောင်းလို့ရပါတယ်ပြီးတော့ကျွန်တော်တို့ text effect ကိုတောင်းလို့ရပါတယ်လည်နေရဖြစ်ပါတယ်
သူကပြောင်းနေတာဖြစ်ပါတယ်ပြီးတော့အရန်လာတာဖြစ်ပါတယ် take effect ကြတော့ကိုကြိတ်တာကိုရွေးလို့ရပါတယ်ပြီးတော့ shadow ကိုကြိတ်တဲ့ shadow ကိုရွေးလို့ရပါတယ်animation ကိုကြိတ်တဲ့ animation ကိုပြောင်းသုံးလို့ရပါတယ်တစ်ခုကိုရွေးချယ်မယ်play ကိုနှိပ်ကြည့်မယ် animation ကြတော့ data နဲ့ပြီးမှပဲသုံးလို့ရမှာဖြစ်ပါတယ်ဒီမှာကျွန်တော်တို့ဓာတ်ပုံကိုပြောင်းမယ်ဆိုရင်စီရဓာတ်ပုံကိုဖြတ်ပြီးမှကိုကြိုက်တဲ့ဓာတ်ပုံကိုရွေးပါဥပမာအနေနဲ့တစ်ခုကိုအသုံးပြုတော့မှာဖြစ်ပါတယ်ဓာတ်ပုံကိုလည်းကိုကြိုက်တဲ့ဓာတ်ပုံကိုလဲလို့ရပါတယ်ကျွန်တော်ပုံကိုလဲလိုက်မယ်အဆင်ပြေအောင်ချိန်မယ်ကိုစင်စီကြည့်အောင်ရစတမြောင်ကျွန်တော်အရင်ကလုပ်တဲ့တကယ်ချင်းရဲ့မင်္ဂလာပိတ်စာရှိပါတယ် template မှာကျတော့ popular template ဆိုပြီးအမျိုးမျိုးရှိပါတယ်ကိုကြည့်တဲ့ template ကိုရွေးလို့ရပါတယ်YouTube ဗီဒီယိုတွေဆိုလည်း template တွေရှိပါတယ်template အမျိုးမျိုးကိုကြည့်တယ်လို့ယူသုံးလို့ရပါတယ်logo တက်လည်းရှိပါတယ် desktop wallpaper ဆိုပြီးအမျိုးမျိုးရှိပါတယ်နောက်တစ်ခုကျတော့ media
ပြီးရင် text စာသား design တွေပြီးတော့ element ကိုချိန်တဲ့ပုံတွေပြီးတော့ grade ကြတော့စာမျက်နှာမှာဘယ်နှပိုင်းမယ်ဆိုတာလေ add-onsကျွန်တော်တို့ပိုက်ဆံပေးပြီးလဲတုံးလို့ရပါတယ်ပိုက်ဆံပေးရဆိုရင်တော့ခွန်ကြီးအများကြီးရပါတယ်ဒီမှာနောက်တစ်မိနစ်ကိုကျွန်တော်တို့လုပ်ကြည့်ရအောင်ဒီစာမျက်နှာကိုကျွန်တော်တို့ design to ဖွင့်ချင်ဆိုရင် same size ကိုနှိပ်ပါပြီးတော့ copy လုပ်ချင်တယ်ဆိုရင် duplicate ကိုနှိပ်ပါကျွန်တော်နောက်တစ်မျက်နှာတော့မှာဖြစ်တဲ့အတွက်ကြောင့်တကူကိုရွေးမယ်ပြီးတော့ add as paste အဲ့ဒါကိုနှိပ်မယ်နောက်တစ်မိနစ်ရောက်ပါပြီလိုအပ်တာတွေပြင်မယ်ပြန်လုပ်ကြည့်မယ်ဒီမှာကိုကြိုက်တဲ့လိုဒီဇိုင်းတွေပြောင်းလို့ရပါတယ်ဓာတ်ပုံတွေဖြစ်ဖြစ်စာသားတွေဖြစ်ဖြစ်ခုနပြောတဲ့အတိုင်းပဲကိုကြိုက်တဲ့ဒီဇိုင်းတွေနဲ့ပြောင်းလို့ရပါတယ် share လုပ်လို့လည်းရပါတယ်ပြီးတော့ download set the page ဆိုရင်ကိုစာမျက်နှာကိုပဲ download ဆွဲမှာဖြစ်ပါတယ် all page ဆိုရင်ဒီ file မှာရှိတဲ့စာမျက်နှာတွေ download ဆွဲပြီးတော့မှာဖြစ်ပါတယ်အဲ့မှာကျွန်တော်တို့ png နဲ့လား jpg နဲ့လားကျွန်တော်တို့ download ဆွဲလို့ရပါတယ် download တစ်ခုဆွဲကြည့်မယ်ဖွင့်ကြည့်မယ် okay ပါတယ်ပြီးတော့ကျွန်တော်ဒီမှာမြန်မာစာများတဲ့သူကြောင့်ကျွန်တော်ဂျမ်ဖန်နေနဲ့မြန်မာစာကိုရေးမှာဖြစ်ပါတယ် Microsoft Word ကိုသုံးပြီးမှမြန်မာစာဖိတ်စာကိုရေးမှာဖြစ်ပါတယ်ခုရေးပြီးသား design ပါပုံတွေထပ်ပြီးမှစာသားတွေရေးထားတာဖြစ်ပါတယ်ဒီနောက်ပိုင်းပုံချတော့ခုန PDF နဲ့ကျွန်တော် download ဆွဲပြီးယူထားတာဖြစ်ပါတယ်ဒီစာမျက်နှာကိုယူထားဖြစ်ပါတယ်စာရီစီပြီးမှစီကောင်းစီပြ
ပြီးမှထပ်ထားတာဖြစ်ပါတယ်အဲ့ဒါကို PDF နဲ့ပြောင်းပြီးမှဓာတ်ပုံနေနဲ့ပြင်ထုတ်လို့ရအောင်လုပ်ထားတာဖြစ်ပါတယ်တော့တမင်းနာတဲ့တူပါခုန website မှာမြန်မာစာမရတဲ့သူကြောင့်ဖြစ်ပါတယ်ဒီဟာကျွန်တော် download ဆွဲပြီးယူထားတာဖြစ်ပါတယ်စီလိုကောင်စီထားတာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်